Peneculo alopae mingla ba animas anime ka ni peneculo lai ba de chonar ni ya nat pe ma ka do horror enemy phit de na ta ye episode 1 mae phit ba de episode 1 ye asama misaki lo khoe de tat tan chang tu le ka sa le tor sait tha le kaung na chang ta chang long ka tu ma ko chit khin ja de da bi ma te ya ma do accident khu chang misaki ka yote de thung do khae bi lu dain ton lok khae ja de တရက်မှာတော့စာသင်ခန်းထဲကကြောင်သားတစ်ယောက်ကမီစာကီရဲ့ထိုင်ခုံကိုလညိုးထူပြီးသူမမသိသေးတဲ့အကြောင်းပြောပြပြီးတဲ့နောက်ပိုင်းမှာတော့ကြောင်လုံးကရှစ်တန်းအခန်းနံပါတ်3မှာမီစာကီရှိနေဆဲပဲလို့လက်ခံထားကြကကြောင်အကြီးကိုယ်တိုင်ကလည်းကြောင်ဆင်းတဲ့အခန်းအနားမှာသူမအတွက်ခုန်ကလုံးစီစဉ်ပေးခဲ့တယ်။ဒီလိုနဲ့နေ့တွေကြာလာကတူဂျူကလည်းကြောင်လာတက်တဲ့ကိုအီချီဆိုတဲ့ကောင်လေးကအစုံရောကကြောင်စားတက်မဲ့နေမှာပဲစိတ်ယုံတင်လိုက်ရတယ်။အဖွားနဲ့အတော်ဖြစ်သူတို့ကစိတ်ယုံမှာစောင့်ပေးရင်းနဲ့သူ့ဖိကိုဖုန်းဆက်ပြီးပြောဖို့လုပ်တော့သူကိုယ်တိုင်ပဲဆက်လိုက်မယ်လို့ပြန်ပြောတယ်။နောက်တစ်ရက်မှာရှူမီမားယာမြောက်ပိုင်းထပ်တန်းကြောင်ကကြောင်သားကြီးကရောက်လာခဲ့တယ်။အတန်းကောင်းဆောင်นี่ဖြစ်တဲ့ ကာဆာမီတိုမီဟိုကိုနဲ့စာကူရာကီလုံချုံွေးကောင်းဆောင်အကာဆဝါအီစုမီတို့ကစစ်တန်းအခန်းနံပါတ်3ရေတစ်ခါလုံးကိုစာတရင်လာမိတာဖြစ်ပြီးပန်းစီလက်ဆောင်ပေးတယ်စာကူရာကီက နင်သူကျကနေပြောင်းလာတာမလားကိုပိုင်ချောင်းကိုတက်ခဲတာဆိုဘာလို့ပြောင်းလာတာလဲလို့မေးတော့ QC ကသူ့ဖိလူကိစ္စကြောင့်ပါလို့ပြန်ပြောတယ်အတန်းကောင်းဆောင်ခါသမီးကတော့ငါချောင်းဆ াড়ি ကူးလာတယ်နောက်ပြီးနင်လည်းမသင်ငယ်ချင်းဖြစ်ချင်းနဲ့လို့ပြောရင်းနဲ့လက်စွပ်နှုတ်ဆက်လိုက်တယ်နောက်ရောက်တော့သူ့ဖိစီကိုဖုန်းဆက်ဖို့လုံးနေတော့ဓာလီကမှာဘဲဘက်မြလုံးကိုအုပ်ထားပြီးအယုပ်ကင်ထားတဲ့ကောင်မလေးတစ်ယောက်ကိုတွေ့လိုက်တယ်သူမရဲ့အင်ဂျီပေါ်ကတဆဲကြောင့်နင်ကယူမီချောင်းကကျောင်းသူလာလို့မေးတော့သူမကခေါင်းငြိမ့်ပြတယ်မြေရောက်တက်စီကိုသွာနေတာကြောင့်ဘာသွားလို့မလို့လဲလို့မေးတော့ပိုးဆရာစီလို့နောက်ပြီးငါကအဲ့မှာစောင့်နေတယ်လို့ပြန်ပြောတယ် နောက်မှာတော့နင်းနမယ်ဘလိုခေါ်လဲလို့မေးတော့မီစာကီလိုပြောပြီးထွက်သွားခဲ့တယ်။ကိုအီချီဆေယုံကဆင်းပြီးတောင်စားတက်တဲ့နေ့မှာအတန်းပိုင်ဆေယာနဲ့ဆေယာမကာစာသင်ခန်းစီကိုလိုက်ပို့တယ်။အတန်းထဲကိုရောက်တော့အလုံကိုမိတ်ဆက်ပေးပြီးနေရာမှာသွားထိုင်နေတော့ညာကထွက်ခဲ့တဲ့ကောင်မလေးကပြတင်းပေါက်ဘေးနားမှာထိုင်နေတာကိုတွေ့လိုက်ရတယ်။၄လက်အတန်းသားချင်းအတန်းထဲကလူတွေနဲ့စကားပြောရင်းချင်းီးသွားကြကကာယာချင်းကိုရောက်တော့အပြေးသမားတွေကိုကိုအီချီကထိုင်ကြည့်နေတော့တာကပီကာရှိကရောက်လာပြီးသူလည်းပြေးခြင်းပင်မဲ့မွေးရပါနှလုံးရောကအကြောင်းမပြေးနိုင်ကြုံပြောတယ်။ ကိုအီချီလဲမင်းအမွှော့ပါနဲ့ကွာတနေ့တော့သူတို့လိုပြေးနိုင်မှာပါလို့အပိစကာပြောနေတော့ပြီးကာရှိကရော့ငါပေါက်လာတာကြောင့်ကျောင်းစည်းကံကိုထွက်သွားတယ်။အဲ့ချိန်ဆေးုံတက်တုံကတရင်လာမေးတဲ့စာကူရာကီကထော်လဲပြီးထိခိုက်မိတာကြောင့်ခြေထောက်မှာပတ်တီးစည်းထားတာကိုတွေးလိုက်ရတယ်။သူမကိုမီစာကီကဘယ်မှာလဲလို့မေးတော့စာကူရာကီကကြောင်ကြည့်နေခဲ့ကဘယ်ဘက်မြလုံးပတ်တီးနဲ့အုပ်ထားတဲ့ကောင်မလေးလေးလို့မေးတော့စာကူရာကီကခေါင်းခါပြတယ်။စကားပြောနေတုန်းကြောင်းခေါင်မိုးထက်မှာမီစာကီကိုတွေးလိုက်ရတာကြောင့်ခေါင်မိုးထက်ကိုပြေးသွားတယ်။အဲ့ရောက်တော့မီစာကီကပုံစွဲနေခဲ့တယ်။ တို့ကြီး tile အပေါ်တက်ကိုတက်ခွင့်ရှိလားလို့မေးတော့ဒါနဲ့နေရုံးတက်ခွင့်ရှိတာလားလို့ပြန်မေးတော့ကြောင်သွားတယ်။ဟိုနှစ်ဆေးရုံမှာငါနဲ့တွေ့ခဲ့တာမမှတ်မိလားလို့မေးတော့ကောင်းခါပြရတယ်။ဒဲလီကားနဲ့မှတွေ့တာလေနေမမှတ်မိဘူးလားလို့ထပ်မေးတော့သူမကငါ့ကိုမေးကိုနေလားမေးတာမချိုက်ဘူး။နောက်ပြီးဒီတဲ့ငယ်ချင်းတွေကနင့်ကိုမပြောပြဘူးလား။အဲ့ဒါပါလေဟင်။နင့်နာမည်ကသိစင်းတရားနဲ့ပတ်သက်နေတယ်လို့ထင်နေကြတယ်။ဒီကြောင်မှာတင်ဆောင်မှုတွေအများကြီးဖြစ်ခဲ့တယ်လေ။အထူးသဖြင့်အခန်းနံပါတ်3ပဲ။ဟာဟုတ်လား။ငါလဲတစ်ခုမှမသိခဲ့ရပါလား။ ကိုအိချီကပြန်ပြောတော့မီစကီကနင်မဆက်ခင်သိလာရမှာပါ။ငါနဲ့လေဇင်းနီဖို့မစိုးစားတဲ့ဘူး။ငါနဲ့ထပ်ပြီးစကားပြောဖို့မစိုးစားနဲ့လို့ပြောရင်ထွက်သွားခဲ့ရတယ်။ဂျာကာကီပါတာကကျောင်းဆင်းတော့အဖွားဖြစ်သူကသူကားနဲ့လာကြူတယ်။အဖွားကကျောင်းမတက္ကသိုလ်တက်နေတဲ့ဈာနေပြီလားလို့မေးတော့ဟုတ်ကဲ့ဈာနေပြီလို့ပြန်ဖြေလိုက်တယ်။ကားပေါ်ကနေမီစကီမူရီထဲဈာနေတာကိုတွေးလိုက်ရကနောက်လေကြည့်လိုက်တော့အဝေးမှမြင်နေခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တက္ကသိုလ်ရောအလုံးကိုထူပတ်ကြည့်လို့တင်ရှိပါရဲ့။